နေစင်မနဲ့ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမနဲ့ကျူဆူလိုက်ပါတယ်ဒီကနေ့မနဲ့အားလုံးနဲ့ဝင်ကအလင်းပေးခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ယုံကြည်ခြင်းအတု၈မျိုးထဲကပထမတစ်မျိုးနဲ့အလင်းပေးဝင်ကသွားမှာဖြစ်ပါတယ်ဒီကနေ့ကနေစပြီးတော့မှယုံကြည်ခြင်းအတု၈မျိုးကိုတရက်တစ်မျိုးတရက်တစ်မျိုးအနည်းငယ်အတူတူကစင်ချင်ခွာယူသွားကြမှာဖြစ်ပါတယ်ဆိုတော့ဒီကနေ့မနေ့မှာအဓိကဝင်ငှချင်တဲ့ယုံကြည်ခြင်းအတု၈မျိုးထဲကပထမတစ်မျိုးကဗဇက်ဖြားကတာယုံကြည်ခြင်းဖြစ်ပါတယ်အခြေပြုကျမ်းတစ်ကျမ်းဖတ်ရအောင်ရှမာကုခရစ်ဝင်ခန်းကြီး9အငယ်6ကနေ8ဖြစ်ပါတယ်ကျွန်တော်ဖတ်ပါမယ်ဟေရှာယဒီလျှို့ဝှက်တော်တင်တို့ကိုရေမှတ်လျက်ဤလူမျိုးဒီနှုတ်ခမ်းနေငါကိုယူသေးကြ၏စိတ်နှလုံးမူကားငါနှင့်ဝေးလာ၏လူတို့စီရင်တော့ပညာတို့ကိုတွင်တင်၍နီးဥပဒေတပေးလျက်ပင်ငါကိုအချီးနီးကိုးကွယ်ကြ၏ဟုနောက်ဖြစ်လက်တန်သောအရာကိုလျောက်ပတ်စွာဟောခဲ့ပြီးအကြောင်းမူကားတင်တို့ဒီဖျားသခင်ပညာတော်ကိုပယ်၍ခွတ်ဖလားစေးချင်းတီးဟုတော့လူတို့မှဆက်ဆံသောနီးဥပဒေတကိုခံယူလျက်ထိုတို့တော့အခြားအကျင့်အလေများတို့ကိုကျင့်လေရှိကြ၏ချစ်တော်ညီကိုမောင်မတော်ဖယားသခင်ကိုယုံကြည်ပါတယ်ယုံကြည်ပါတယ်လို့ပြောနေပေမဲ့လည်းတချို့ယုံကြည်ခြင်းကစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်ဘူးဆိုရင်ကယ်တင်ခြင်းရမှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ယုံကြည်ခြင်းကစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်လို့ဖြစ်ပါတယ်။တမန်ကျင်းစာကိုလေ့လာမယ်ဆိုရင်ယုံကြည်ခြင်းအတုအများကြီးတွေ့ရတယ်။ဒီထဲမှာခင်တာမြင်တာတဲ့ပထမအဦးဆုံးတစ်ခုပြောပါဆိုရင်ဗဇက်ကပဲဖယားဖယားလုပ်ပြီးလက်ကကာယကာယလုပ်နေတဲ့ယုံကြည်ခြင်းမျိုးဗဇက်ကတော့ဘုရားသခင်ကိုယုံကြည်တဲ့ hallelujah amen praise the lord အဲ့လိုမျိုးပြောနေပေမဲ့အသက်တာမပြောင်းလဲဘူး pro play ဖြစ်နေတယ်အသက်တာဘယ်လိုပြောမလဲဆိုတော့ဗဇက်ကပဲယုံကြည်တဲ့အသက်တာမှာနာခံမှုမရှိဘူးဘုရားရဲ့စကားကိုမလိုက်နာဘူးမလိုက်လျှောက်ဘူးအာယုံကြည်တော့ကယ်တင်ခြင်းရပြီအဲ့လောက်လေးပဲပေါ့ပေါ့တေးသေးလေးခံယူပြီးတော့မှဗဇက်ကပဲယုံကြည်ပြီးမှအသက်တာတစ်ခုလုံးလက်မခံတဲ့အခါမှာကယ်တင်ခြင်းရတဲ့ယုံကြည်ခြင်းမဟုတ်ဘူးဖြစ်လာတာယုံတော့ယုံတယ်ဒါပေမဲ့ဒီယုံကြည်ခြင်းကကယ်တင်ခြင်းရစေတဲ့ယုံကြည်ခြင်းမဟုတ်ဘာလို့လဲဆိုတော့ဗဇက်ဖြားကတာယုံကြည်တဲ့ယုံကြည်ခြင်းမို့လို့ကျမ်းစာထဲမှာသခင်ယေရှုခရစ်တော်ကဖာရိရှဲလူမျိုးတွေကိုတဲ့ရေမှတ်ပြီးတော့မှာတဲ့နေတို့လူမျိုးလူတွေကိုဟေရှာယကနှစ်ပေါင်းရာချီထောင်ချီကလေးကဘလို့တတိပေးထားလေဆိုရင်တဲ့ဤလူမျိုးဒီနှုတ်ခမ်းနှင်းငါကိုယူသေးကြ၏တဲ့စိတ်နှလုံးမူကားငါနှင့်ဝေးလာ၏တဲ့ဗဇက်ကပဲဖျားဖျားလို့ပြီးမှစိတ်ကစာတန်စီမှာပဲရောက်နေတယ်တဲ့ဒါကြောင့်ဒီလိုမျိုးယုံကြည်ခြင်းကတဲ့ဘလို့မှကျွန်တော်တို့အတွက်ကယ်တင်ခြင်းပေးနိုင်မှာမဟုတ်ဘူးတဲ့ဘာလို့လဲဆိုတော့ဗဇက်အခွန်တာရှိတဲ့ယုံကြည်ခြင်းအပေါ်ယံတာရှိတဲ့ယုံကြည်ခြင်းဗဇက်ဖြားကတာဖျားဖျားလုပ်ပြီးတော့မှကိုလုံးကတော့အပြစ်ထဲမှာပဲနစ်မြုပ်နေတဲ့စိတ်ကတော့စာတန်စီမှာပဲရောက်နေတဲ့အဲ့ဒီလိုမျိုးယုံကြည်ခြင်းကကယ်တင်ခြင်းမပေးနိုင်ဘူးတဲ့ပြောချစ်တော်ညီကိုမောင်မတို့ဒီလိုယုံကြည်ခြင်းမျိုးကလေဒီကနေ့ခရစ်ယာန်လောကထဲမှာလည်းအများကြီးတွေ့နေရတာရှိပါတယ်အခုနားထောင်နေတဲ့တင်းရဲ့ယုံကြည်ခြင်းကျွန်တော်တို့ရဲ့ယုံကြည်ခြင်းကဗဇက်ကတာယုံပါတယ်ယုံပါတယ်ယုံပါတယ်ဗဇက်ကတာနောင်တရပါပြီနောင်တရပါပြီအဲ့လိုမျိုးအပေါ်ယံယုံကြည်ခြင်းလားအဲ့ဒီလိုအပေါ်ယံယုံကြည်ခြင်းဆိုလို့ရှိရင်ဘလို့မှကယ်တင်ခြင်းရနိုင်မှာမဟုတ်ပါဘူးကိုယ့်ရဲ့ယုံကြည်ခြင်းကိုစစ်ဆေးပါကျွန်တော်တာရကလေးတစ်ခုပြောပြချင်တယ်တစ်ချိန်လုံးကဗဇက်ဖြားကတာဖျားသခင်ကိုယုံကြည်တဲ့ဧဝံဂေလိအမှုတော်ဆောင်တယောက်ရှိတယ်ဒီဖက်ယွာကနေဟိုဘက်ယွာကိုတွားရင်မှဧဝံဂေလိလို့ဖို့ရန်အတွက်သူတွားတယ်ဒါပေမဲ့တောလန်းတလန်းကိုဖြတ်ရတယ်အဲ့ဒီတောလန်းမှာကြားရှိတယ်ဖြတ်တဲ့တူတိုင်းကိုကိုက်စားတယ်ဒါကိုသူတိလက်သားနဲ့အဲ့ဒီရဲ့လမ်းကိုသူဖြတ်သွားတယ်ဘာလို့လဲဆိုတော့သူဗဇက်ကနေဘလို့ခံယူလဲဆိုတော့ဖျားသခင်ရှိတယ်ဖျားသခင်ကောက်ကဲတင်မယ်ပေါ့အဲ့လိုခံယူမှအဲ့ဒီလမ်းကိုသူဖြတ်တဲ့ခါမှာကြားနဲ့တိုးရောကြားကသူ့ကိုက်စားသွားတယ်ကြားသူ့ကိုက်စားတော့သူ့ဝိညာဉ်ကမကြည်နဲ့ဖယားသခင်အတွက်ဧဝံဂေလိလို့ဖို့ငါဟိုဖက်ရွာကိုသွားတာလေဘာလို့ဖယားသခင်ကငါ့ကိုမကြည့်ရှုမဆောင်မတာလဲဘာလို့ဒီကြောက်ကိုငါ့ကိုကိုက်စားခိုင်းတာလဲဆိုပြီးမှသူမကြည်နဲ့တဲ့အတွက်ကြောင့်ဖယားသခင်စီမှာသွားတိုင်တယ်ဖယားသခင်ကျွန်တော်မျိုးကဖယားသခင်ရဲ့လူလေဘာလို့ဟိုဖက်ရွာမှာဧဝံဂေလိသွားလို့တာကိုကြားကိုကျွန်တော်ကိုမကြည့်ထားပေးပဲနဲ့ကြားကဘာလို့ကျွန်တော်ကိုက်စားခိုင်းတာလဲဆိုပြီးမှဖယားသခင်ကိုသွားတိုင်တယ်တဲ့အဲ့တော့ဖယားသခင်ကလည်းတဲ့တို့ဖြေရမယ်ဆိုလို့ရှိရင်တော့သူမကြည်နဲ့မှာဆိုလို့တခါတည်းကြားစီကိုခေါ်သွားတယ်တဲ့ကြားစီကိုခေါ်ရွားရမှဘုရားသခင်ကပဲအဲ့ဒီလူရှိမှကြားကိုမေးတယ်အတင်ကြားတဲ့ငါဘုရားသခင်နေ့ကိုမာထားတယ်မဟုတ်ဘူးလားတဲ့ငါကိုယုံကြည်တဲ့သူငါရဲ့အမှုတော်မြတ်ကိုဆောင်တဲ့သူတွေကိုဒီလမ်းကနေတွားမယ်ဆိုရင်မကိုက်စားနဲ့မကိုက်စားနဲ့လို့မာထားတယ်မဟုတ်ဘူးလားတဲ့
Aku ni balu kai salai dah le. Di tahu aku mula sanglo tu kau tu biar le. Aku ada cuma jaga payah tak kau belu biar biar le soye. Mana bah asyik payah le. Jono muka asyik payah aku sekat de tu asyik payah yang jide tu jono muka kai sabah u le. Aku payah maybe dah so tu balu kai salai le. Aku jaga belu biar biar le so. Mana bah asyik payah le. Jono muka tu kai sabah ga. Tu ye bahasa tak ku berpayah tak kian sura ayat jono anak ya lupa le. Jangan tak golol mah jono payah tak kian si jono anak mayau le. Tapi jono tak golol kai salai de le. Dah me payah tak kian sura anak ya le di bahasa tak ku lo jono makai sabu le di mah bahasa account dah jono channel de le payah tak kian. Adi bahasa tak ku berpira. Adi cima mah payah tak kian adi lu melai de kama adi lu a tak gebe asyik ya tuai mah amount he mah pica cingu kaya. Daga bawa solo ni alah solo, bazar kan ibe payah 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 lo ni lo, kaitin cem maya bu sura canggu, diga popya cina. Igeri mian mian so kriya mulo sao ni bepi pi, yongji tu bepi pi, no, aten lo luji ni bepi pi, bazar kan ibe payah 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 lo ni tuju, atat tama piang le tuju, bedoma kaitin cem yang mampu. Di yongji cinga atu rapi de tu cang kaitin cem maya rapi de. Sro, di kene Korean lokar he ma, dah mula luri mesti ulas sro. Amiaji sih reno. Aku nahtau ni de, mula sahun ibe pipi, yongji tu Korean ibe pipi, teno luji ibe pipi. Jenolne adu adu sen cingya omba. Jenolu ye yongji cinga, bezap cama be, paya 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 lo ni de tula. Koko ringa atat tama piang le de tula. Atu ruas sen cingya om. Tama hongje ma dilulit di pihar de niari de khusi de jenol papiya me no. Tama hongje ma amu anagadi jen kanji nga angen nasetika ni nasetli ma. Tendo sangdo pwene dugu nga mawi sesaw yun shayi. Cho chen swa jindo niye du nai nga mamwi lio. Misho ya jen ni bozen puzo taka dugu sakat dole nga lemakhan. Suwa do treisan dugu maitaha ya jen puzo dole nga di pamana mapiu. Tendo tachin su tango pesha cha lo. Tayo tu tangguh ngan nani lai de, dapat tu biola so, payah tak kena biola no, payah tak kena ini la lumiu liu belu biola so ini, ni lo sah ne ubo ni liu ngan mau ni de, ani lo jipuzo le yari ulah ngan macai bu de, ani lo puzo ni de jipuzo lari pari lo ni lau le ngan lama menita bu de, ni lo cima ni de tercium sultan ne cima ni de tayo tu tangguh le ngan nani lai de. Dari apa yang ada kengo sekian ni lah, cuma ni lah. Balu apa yang ada kengo nani deh, macai bulu balu piala di lah. Nalau dah apa yang ada wey ni bima, bazar kara cuma ni jalur piade. Tanjau cipto ni ku mau maru. Di kene tenet jono senchenya magale. Jono lu ye yongji chenga bazar piama rasi deh yongji chenga. Bazar piama rasi deh yongji chen soin. Di kene ten cuma ni lah de, ten pelu ni lah de, ten payah tu pasu malu ni deh yari ya Allah hata babe. Balu le payah deh menitau. Palu lezat lo tengah bazar kah berpayah payah, tu golong aja lo sahannya ber tuai ma tuai lani de, apa lo ni de, atau tama piang lebu. Tapi coba ku apa taji lo pasang amiai payah cuma pelu biro ma tu apa go tu piang dekah yui cincar de. Dulu ni saya sih de soin payah kan pau ma jom mau bar de. Alungwe amiai teh biro ma tu lo ni de duzi aku pungguai cina. No no no, dah emtah ma jom de ayah we. Tapi coba cipta ni ku mau maru, digene cina lo. Ni gong chou yiro ma saka to kong me piyo chen ne. Yong ji chen a chen ro kye ting chen pira me ne. Tabi me bazaar pya ga ra yong ji ni me so yin chen ro kye ting chen ma ya yong di ma ga. Chen ro lo ni de ya a long ha Allah ha ta pya de su ma kong a pi ne ni gong chou ba re. Aku na thang ni de tu re ten ye yong ji chen chen o ye yong ji chen ga. Bazaar pya ga da yong ji de yong ji chen miu la. A duru a sen chen ti sao ya o su tao me no. Jizu lo chen wa ne ko lo di gane me ne no go pato a pya. Bazar piaga lah yang jadi cem mahu zipu yang tu, tapi seno wujud lor di tadi pilih tu jizu lor cuma ni, tapi seno wujud lor selama masa kau ni pilih macam, jizu lor cuma ni sudah nak kah ma, kedeng pancing Yesus Kristus nama apa sudah bari papa ya, amen. Ayah cincin yang kau piasan kau ni pilih macam lor.